အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။စနေကစားခဲ့တဲ့အင်္ဂလန် Premier League ရဲ့ပွဲစဉ်တွေကိုကြည့်ရင်လက်ရှိချန်ပီယံလီဗာပူးအသင်းက Crystal Palace ကိုဝေကွင်းသွားပြီးတော့9ဂိုးသွင်းလိုက်တယ်။ဒီနေ့ရာသီအတွင်းမှာတသင်းတွေကနေ individual outstanding dominate လုပ်ပြီး performance အကောင်းဆုံးပြသတဲ့ပွဲတစ်ပွဲလိုမြင်တယ်။လီဗာပူးအနေနဲ့ရှေ့လေနောက်ကိုပွဲအစဆုံးမိနစ်90အပြည့်ထိန်းချုပ်ကစားသွားခဲ့တယ်ပထမပိုင်းတကူပြီးလိုက်ရတဲ့အချိန် Palace ဘက်ကပြန်လာနိုင်မဲ့အခြေအနေမျိုးကြိုးပမ်းခဲ့တာကလွဲရင်တပွဲလုံးမှာလီဗာပူးအနေနဲ့လွယ်လွယ်ကူကူနိုင်သွားခဲ့တာပါကလော့အနေနဲ့ချီချူးရမှာကကမ္ဘာအကောင်းဆုံးနီးပြစုကိုရထားတယ်အဓိကပြိုင်ဘက် Tottenham Hotspur ကိုလည်းနိုင်ပြီးတဲ့အချိန်မှာနောက်တဲ့အရေးပါတဲ့နိုင်ပွဲတစ်ပွဲရတယ်ဒါလီဗာပူးအသင်းအတွက်လည်းကလပ်အသင်းသမိုင်းတစ်လျှောက်မှာဘေတော့အခါမှာအဝေးကွင်းမှာပရီးမီယာလိပြိုင်ပွဲလိပြိုင်ပွဲတစ်လျှောက်9ဂိုးပြတ်မနိုင်ဘူးဆိုတော့ယာဂန်ကလော့နဲ့လီဗာပူးတို့နောက်ထပ်စံချိန်သစ်တွေတင်းနေဒါသူတို့အနေနဲ့တော့လိပြိုင်ပွဲမှာ Palace ကိုအိမ်ကွင်းမှာတော့9ဂိုးနဲ့နိုင်ခဲ့ဘူးတယ်ဒါပေမဲ့ away from home မှာပထမဆုံးချိန်နိုင်တာပါ Crystal Palace အတွက်တော့လီဗာပူးကိုတပွဲတည်းကနေ9ဂိုးပြတ်ရှုံးတာဟာသူတို့လိပြိုင်ပွဲသမိုင်းတစ်လျှောက်အဆိုးဝါးဆုံးရှုံးနေမှုပါယာဂန်ကလော့ကတော့လီဗာပူးကိုရောက်ပြီးကြတဲ့ကပရီးမီယာလိမှာ129ပွဲမြောက်နိုင်ပွဲရတာပါယင်းတော့က Rafi Benitez တင်ထားတဲ့126ပွဲကိုချိုးခဲ့တာပါဒါပေမဲ့လီဗာပူးအသင်းအနေနဲ့ယာဂန်ကလော့ကလက်ရှိမှာ Benitez တဲ့နိုင်ပွဲပိုများတယ်ပြီးတော့ပိုပြီးကောင်းတာကလီဗာပူးအသင်းဟာဒီနေ့ရာသီအတွင်းမှာ9ဂိုးလုံးမှာကစားမတွေအားလုံးကတယောက်ချင်းစီကဖန်တီးပေးပြီးနိုင်ခဲ့တာပါလီဗာပူးအတွက်ဆာဒီယိုမာနေဆာလာဖမီနိုအပါဝင်အသင်းကောင်းဆောင်ဂျော်ဒန်ဟန်ဒဆန်ဂိုးသွင်းနိုင်ခဲ့တယ်ဆိုတော့ကစားမတွေအားလုံးနဲ့မှာလူငယ်ကစားမလေးဖြစ်တဲ့ဂျပန်ကအာရှကစားမလေးဖြစ်တဲ့မီနာမီနိုလည်းဂိုးရတယ်ဒါဟာလီဗာပူးအတွက်တကယ့်ကိုကောင်းတဲ့မှတ်တမ်းပါယာဂန်ကလော့ကင်တွေ့ပြီးကြတဲ့ကနေလီဗာပူးအသင်းဟာဂိမ်းပိုင်ဂိမ်းကြီးရပိုင်ကြီးရတိုးတက်လာခဲ့တာလက်ရှိဆိုရင်ဒီနေ့ရာသီပရီးမီယာလိချန်ပီယံဆုဖလားမှာအဆင်မပြေတဲ့ရှုံးပွဲလေးတွေရလက်လေးတွေဆိုးခဲ့တာကလွဲရင်ပရီးမီယာလိချန်ပီယံဆုဖလားကိုပြန်လဲထိမ့်သိမ့်နိုင်မဲ့အကောင်းဆုံးခြေစွမ်းမျိုးကိုပိုင်ဆိုင်ထားတာပါလီဗာပူးအတွက်တကယ့်ကိုချိုမြင်တဲ့နိုင်ပွဲဖြစ်လို့အားထားရတဲ့တိုက်စစ်မှု3ယောက်စလုံးဂိုးသွင်းနိုင်ခဲ့သလို PR တွေများနေတဲ့ Roberto Firmino က2ဂိုးလူစားဝင်လာတဲ့မိုဆာလက2ဂိုးနဲ့ဂိုးပေါက်အတန်ကြာပြောင်းနေတဲ့ Sadio Mane ကတကူသွင်းခဲ့တာပါဒါအပြင်အသင်းကောင်းဆောင်ဂျော်ဒန်ဟန်ဒဆန်နဲ့မီနာမီနိုလည်းဂိုးသွင်းပြီးတော့လီဗာပူးကခရစ္စတယ်ဘဲလစ်ကိုအဝေးကွင်းမှာ9ဂိုးပြတ်နိုင်ခဲ့တာပါဒါကြောင့်လီဗာပူးအနေနဲ့ဂိုးဒီဖရန့်18ဂိုးထိရပြီးတော့31မှတ်နဲ့ဇယားထိပ်မှာရှေ့ဆက်ပြီးရှိနေပါတယ်လီဗာပူးရဲ့အဓိကပြိုင်ပွဲဖြစ်တဲ့မန်ချက်စတာစီးတီးကဆောင်းတန်ကွင်းသွားပြီးတော့နိုင်လိုက်တယ်စီးတီးအနေနဲ့အမှန်တိုင်းပြောရင်တကယ့်ကို dominate လုပ်တဲ့ performance မျိုးမဟုတ်ဘူးဒါပေမဲ့ဒီနေ့ရာသီမှာစီးတီးရဲ့အဓိကပြဿနာကဇာမားတွေဂိုးတကူထက်ပိုမသွင်းနိုင်တဲ့အချက်ပဲစီးတီးကဒီနေ့ရာသီတရားသီလုံးအတိုင်းတာနဲ့ခါတိုင်းနှစ်တွေမှာ3-4ဂိုး3-4ဂိုး3-4ဂိုးဂိုးတွေသွင်းနေပေမဲ့ဒီနေ့ရာသီမှာစီးတီးအသင်းကိုမြင်တွေ့ရတာကနံပါတ်1 clean sheet တွေနောက်ဂိုးသွင်းအားစွမ်းရည်တိတိကျကျကျသွားပေမဲ့ရထားတဲ့တကူတွေကိုပဲအနိုင်ထိန်းသွားခဲ့တာဒါဟာစီးတီးတဲ့17ပွဲမြောက်ဒီနေ့ရာသီအတွက်မှာတကူနဲ့ထပ်ပိုမသွင်းနိုင်တဲ့ပွဲပါဒါပေမဲ့မန်ချက်စတာစီးတီးအတွက်တလုံးနဲ့တော့အနိုင်ကို16မိနစ်မှာကေဗရင်ဒဘရိုင်းနာဖန်တီးပေးတာကနေဂိုးရခဲ့တယ်ဒါပေမဲ့တပွဲလုံးတိုင်းတာနဲ့ဆောင်းတစ်ဘက်ကလည်း chance လေးတွေတိုင်းတာတစ်ခုတည်းရှိတယ်မန်စီးတီးရဲ့အဓိကပြဿနာကဒုတိယပိုင်းမှာရတဲ့ chance တွေကတော်တော်ကိုများတာ Real Mahrez ရတဲ့ chance တွေတော်တော်များတယ် Raheem Sterling အခိုင်ဂွန်ဒိုဂန် Bernardo Silva ကေဗရင်ဒဘရိုင်းနာကိုယ်တိုင်ရတဲ့ chance တွေအများကြီးကိုဂိုးအဖြစ်ပြောင်းလဲနိုင်ခြင်းမရှိတာပါဒါဟာဒီနေ့ရာသီအတွင်းမှာဖတ်ဂွာဒီယိုလာအနေနဲ့လုံးဝကိုတကယ်ကိုစိတ်ပြတ်နေရပါဖတ်ဂွာဒီယိုလာအသင်းကဒီနေ့ရာသီပရီးမီယာလိမှာ6ပွဲတိတိပေးကိုမရှိကစားထားတယ်ကလင်းရှိ6ပွဲရထားတာဟာဒီနေ့ရာသီအတွင်းမှာမန်စီးတီးကအများဆုံးမှာဒါအပြင်ဂွာဒီယိုလာကတော့အခုဆောမ်တန်ကသိန်းနီးပြနဲ့စုံတွေ့တဲ့ပွဲတိုင်းမှာ9ပွဲလုံးကိုနိုင်ထားတယ်ဒါအပြင်ဆောင်းတန်တင်းကတော့ City နဲ့တွေ့တဲ့အတိုင်းမှာတော်တော်ကိုရုန်းကန်နေရသလိုဒီနေ့ရာသီအတွင်းသူတို့ကလပ်အသင်းတမိုင်းတစ်လျှောက်ပထမဆုံးဂျိန်းဒီယာဒီမှာဂိုးမသွင်းနိုင်တာပါလက်ရှိနေထားဟာ Raheem Sterling တို့ Kevin De Bruyne ရဲ့ combination ကနေဂိုးပြန်ရသလို Sterling အတွက်လည်းဂိုးပေါက်ပြန်တွေ့တယ်နောက် Kevin De Bruyne အတွက်လည်းဒီနေ့ရာသီမှာနောက်ထပ်ဖန်တီးမှုတွေပြုလုပ်နေသလို2020ခုနှစ်အတွင်းမှာပဲသူဟာဖန်တီးမှု15ချိန်ပြုလုပ်ထားတယ် De Bruyne ရဲ့ခြေစွမ်းပြရင် Man City ကောင်းတယ်အဲ့ဒါပဲဒါပေမဲ့ Man City ရဲ့အဓိကပြဿနာကဂိုးသွင်းအားစွမ်းရည်တည်တည်သာကျနေတာပါဒါကိုဖတ်ဂွာဒီယိုလာလည်းသိတယ်ဒါပေမဲ့သူတို့မျှော်နေထားတာကတိုက်စစ်မှုစာဂျူအကွဲတို့ပြန်ကစားနိုင်မဲ့အချိန် fully fit ဖြစ်မဲ့အချိန်ကိုပဲသူတို့မျှော်လင့်နေတယ်လက်ရှိနေထားရမန်စီးတီးကနောက်ထပ် impressive ဖြစ်တဲ့နိုင်ပွဲကြောင့်ပရီးမီယာလိမှာသူတို့ကအဆင့်6နေရာထိတက်လာခဲ့တယ်23မှတ်ဇယားထိပ်ကလီဗာပူးနဲ့10မှတ်ကွာတယ်ဒါပေမဲ့သူတို့တပွဲရော့ထားတော့9မှတ်အကွာမှာရှိတယ်
ဖက်ကွာဒီယိုလည်းအသင်းကဂိမ်းပိုင်ဂိမ်းပိုင်တက်လာတာပါ West Brom နဲ့ပွဲမှာသူတို့ဂိုးမသွင်းနိုင်တာကတော့ Manchester City တို့တကယ်ကိုအရေးပါတဲ့2မှတ်ဆုံးရှုံးခဲ့ပေမဲ့ဒီပွဲမှာတော့နိုင်ပွဲရခဲ့တယ်လက်ရှိမှာလူတိုင်းကရှုံချနှိပ်ကွနေတဲ့အာဆနယ်အသင်းကတော့အဝေးကွင်းမှာအေဗာတန်ကိုရှုံးခဲ့ပြန်တယ်။ဒါအာထေတာနဲ့အာဆနယ်အသင်းတို့ဒီနေ့ရာသီမှာ10ပွဲထိရှုံးတာကစားရတာက14ပွဲပဲရှိတယ်။10ပွဲရှုံး2ပွဲတည်4ပွဲနိုင်။အောက်တိုဘာလတဲကနေManchester City ကိုရှုံးတဲ့ပွဲကစပြီးတော့10ပွဲမှာတပွဲနိုင်2ပွဲတည်9ပွဲရှုံးရမှတ်30ရဖို့ရာက9မှတ်ပဲရထားတယ်။အောက်တိုဘာလကလေးကနေသူတို့ဂိုးသွင်းထားတာ4ဂိုးပဲရှိတယ်။ဒီနေ့ပွဲမှာလည်း Raw Holding ကိုပြန်သွင်းတယ်။ဒါကလည်း Dominic Calvert-Lewin ခေါင်းတိုက်ကိုကလည်းတော်တော်ကိုကောင်းတယ်။ဒါပေမဲ့ Arteta အသင်းကိုကျွန်တော်မကြိုက်တဲ့အချက်ကရင်တော့ကပြပြလေးတသိန်းနဲ့မှာပဲသူတို့က set piece ကနေတောင်ကန်ဘိုးတွေပြစ်တံဘိုးတွေဘောတီတွေကနေဂိုးမပေးရတာအနည်းဆုံးအသင်းဂိုးမပေးရတဲ့အသင်းဖြစ်ဂိုးယူနေပေမဲ့အခု2ပွဲဆက်ရှိပြီဂိုးပေးရတယ်။အသင်းကောင်းဆောင်လက်ပတ်ဝေးခွင့်ရတဲ့ကစားမ2ယောက်က2ပွဲတီကိုပြန်သွင်းတယ်။ဒီနေ့ပွဲမှာဒုတိယပိုင်းမှာဘောလုံး position 69ရာခိုင်နှုန်းတည်ရတယ်။ position တွေအများကြီးရတာပဲရှိတယ်။ဂိုးပေါက်ကန်သွင်းမှုစေချင်ကတစ်ချိန်မှဂိုးပေါက်မတည့်ခဲ့ဘူး။ overall performance ရချင် chance gray လောက်နိုင်ခြင်းမရှိဘူး။ poor performance ဖြစ်တယ်။နောက်တစ်ခုက Everton ရောက်သွားတဲ့ဂိုးဟာယာရီမီနာရဲ့ခေါင်းတိုက်သွင်းတဲ့ဂိုးဒီဂိုးဟာယာရီမီနာအတွက်ပထမပိုင်း45မိနစ်မှာပဲသွင်းတဲ့4ဂိုးမြောက်ခေါင်းတိုက်ဂိုးပြောချင်တာကယာရီမီနာလိုအရက်အရမ်းမြင့်ပြီးတော့ပါဝါအရန်ကောင်းတဲ့ကစားမကိုမီကေအာတီတာကနီးဗျူဟာကြာကြာနဲ့နီကိုလာဖက်ပေကိုထိန်းခိုင်းတယ်သူထွက်သွားတဲ့ချိန်မှာအင်္ဂလိပ်မေလာနိုက်စ်ကိုထိန်းခိုင်းတယ်ဒီလိုမျိုးသွားခဲ့တဲ့ကအာဆနယ်အသင်းဟာလုံးဝကိုမှားယွင်းနေပြီလို့ပြောလို့ရပါတယ်လက်ရှိခြေစွမ်းရအာတီတာရဲ့အသင်းဟာလုံးဝကိုစိတ်တက်စရာခြေစွမ်းရလက်ကအစစိတ်တက်ပိုင်းဆိုင်ရာနီးပြမှာလည်းနီးဗျူဟာမရှိတဲ့ပုံစံကန်ကောင်းထောက်မှပြီးတော့အင်္ဂလိပ်မေလာနိုက်စ်ကြောင့်အာဆနယ်အသင်းပနဒီရတယ်နီကိုလာဖက်ပေကန်သွင်းခဲ့ပေမဲ့ဒီပွဲမှာဟိုဒင်းရဲ့အုံကိုနဲ့ယာရီမီနာရဲ့ပထမပိုင်းသွင်းကိုကပဲဒီပွဲကိုအဆုံးဖြတ်ပေးသွားတာပါဆိုတော့ဒါဟာအာဆနယ်အတွက်1984-85နောက်ပိုင်း14ပွဲအပြီး14မှတ်နဲ့ရမှတ်အနည်းဆုံးအာတီတာလက်ထက်မှာပဲသူစတင်ကင်ဆယ်တဲ့ပြီးခဲ့နှစ်ကစပြီးလက်ရှိချိန်ထိအုံကိုအများဆုံးဖြစ်3ကိုပြီးတော့မှအနီကက်9ကနဲ့အများဆုံးကောင်းတဲ့စံချိန်တွေကိုတင်ထားတာပါပေးသက်တွေကရောမီကေအာတီတာရဲ့အသင်းကိုယူဘလို့မြင်လဲထောက်ပယ်ဖို့အချိန်တန်ပြီလားသူ့ကိုဆက်ထားရင်အာဆနယ်အသင်းအနေနဲ့ဘလို့ဖြစ်သွားမလဲတန်းဆင်းသွားရနိုင်လားတန်းဆင်းသွားဖို့ရောအခြေအနေရှိလားလက်ရှိခြေစွမ်းရဘာမှကို idea မရှိတော့တဲ့အသင်းဘာမှကိုစွမ်းဆောင်မှုမရှိတော့တဲ့နီးပြနဲ့ကစားမတွေရဲ့စိတ်သက်ပိုင်းဆိုင်ရာကြာဆင်းမှုပြည်သက်ကိုယ်တိုင်ကအားပေးရမှာကိုရှက်လာနေပြီဖြစ်တဲ့အာဆနယ်အသင်းရဲ့ performance ကိုရောဘလို့မြင်လဲစနေနေ့ပွဲပြီးမှလီဗာပူးက14ပွဲမှာ31မှတ်ရထားတယ်ကာလိုအန်ချယ်လိုတီရဲ့ Everton ကအာဆနယ်ကိုနိုင်ပြီးတော့3ပွဲဆက်နိုင်လို့သူတို့က26မှတ်နဲ့ဒုတိယနေရာကိုခဏယာယီတက်လာတယ် Tottenham Hotspur က25မှတ် Leicester City က24မှတ် Southampton က24မှတ်ရပြီးတော့ Manchester City Manchester United က23ဒါပေမဲ့ United ကတပွဲရော့ကစားထားတာပါတစ်ဖက်မှာတော့ Arsenal အသင်းကတော့အဆင့်15နေရာကိုလှပပနဲ့ယူထားပြီးတော့14မှတ်ရထားပါတယ်လီဗာပူးရဲ့တိုက်စစ်မှုမိုဆာလက်က2ဂိုးသွင်းလိုက်တော့ဂိုးများဆုံးသွင်းများသူများချင်းမှာ73ဂိုးသွင်းပြီးထိပ်ဆုံးမှာဥဆောင်နေတာလည်းဖြစ်ပါတယ်ဆိုတော့ပြည်သက်တွေအနေနဲ့စနေနေ့ကပွဲတွေပေါ်ကိုဘယ်လိုမြင်လဲမီကေအာဒီတာရဲ့အသင်းကသူ့ကိုထုတ်ခံဖို့အချိန်တန်ပြီလားဒါမှမဟုတ်ရှင်သူ့ကိုဆက်ထားပြီးတော့အသင်းကပဲတန်းဆင်းသွားမလားဆိုတာကိုစောင့်ကြည့်ရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ